အန်ပတ်စံအချိန်နေရာမကြီးချက်ချင်းမြင်မြင်ဝေလွှဲရင်ရေးခဲ့တဲ့လူတွေမူလပထမဆိုခဲ့တဲ့အဆိုရှင်ကြီးတွေဟာတည်တည်ချာချာအဲ့ဒီပုံမှာခံစားပြီးတီးခဲ့တဲ့အသိပညာရှင်တွေအားလုံးကတော်ခဲ့ကြတော့အခုချိန်လေးအောင်မြင်စတူဒီယို QU ကာလာလောက်ကပလေးပွိုင်းဖွဲ့ရဲ့ပင်နိုင်ဆိုတော့ဘဝနဲ့ဂီတလောကထဲအောင်မြင်လာခဲ့တဲ့ဆိုရခင်မောင်သူဟာဒီကနေ့ချိန်ထိဂီတပေါ်ခုံမင်တွေ့တာနေဆဲဖြစ်ပါတယ်။အရင်တုန်းကသချင်းတွေဒီနေ့ချိန်ထိဘာကြောင့်အောင်မြင်နေသေးတာလဲ။အရင်တုန်းကသချင်းတွေနဲ့ပတ်သက်ပြီးခင်မောင်သူကသူ့အမြင်ကိုပြောပြခဲ့တယ်လို့ခုခေတ်လူငယ်တွေစူးစမ်းဖို့လိုသေးတယ်လို့လည်းဆိုပါတယ်။ပိတ်မအောင်မြင်သချင်းတွေကအခုနာမည်ကြီးပြီးတော့ပျောက်သွားတယ်ဆိုတဲ့ဟာတွေကခုနပြောတဲ့စူးစမ်းအထောက်အမှုတွေဒီရေးကြည့်တယ်နော်ခုနပြောတဲ့ရေးတာရယ်ဆိုတာရယ်တီးတာရယ်အဲ့ဒီပေါင်းစပ်မှုပေါ့နော်စူးစမ်းအထောက်အမှုပေါ့အဲ့ဒါတွေစူးစီးပြီးတေချာလုပ်ရင်အောင်မြင်မှာပါသူငယ်တွေကတော်ပါတယ်အဲ့တော့ခုနပြောလို့မှတ်တိုင်တစ်ခုစိုက်နိုင်အောင်တော့ကြံခဲ့အောင်တော့လှုပ်ဖို့တောင်းရတော့ကိုယ်ပုံမူတည်ရေစူးစမ်းကြပါတော့နော်အခုခေတ်ကလေးတွေတော်ပါတယ်